2020အရွယ် Rolling Stone ရဲ့ကစ်တာသမား Ronnie Wong ဟာမကြာခင်မှာပဲဒီလူလောကကြီးတွေကနေနှုတ်ဆက်ထွက်ခွာသွားရမယ့်အချိန်နီးကပ်လာပြီလို့သူ့ကိုယ်သူတွေးထင်မိလာပါတယ်။အဆုတ်ရဲ့ဘဲအချမ်းမှာအမြင့်တွေကြီးထွားနေတဲ့ကင်ဆာဆဲတွေရဲ့လောင်ကျွမ်းမှုဝေဒနာကိုအပြင်းထန်ခံစားနေရတဲ့ကစ်တာသမားတက်ကြာအိုကြီးတယောက်သူ့နောက်ဆုံးခီးအတွက်အဆုံးသတ်ပေးဖို့ဆရာဝန်ကိုတောင်းဆိုခဲ့တယ်လို့ဆိုပါတယ်။Ronnie Wong ကယောဂအခြေအနေကဒီတိုင်းပဲဆိုမှတော့ဓာတ်ရောင်ကြီးကုသနည်းနဲ့မကူတော့ဘူးဆုံးဖြတ်ထားတယ်လို့သမေးသတင်းစာကိုတနင်္ဂနွေနေ့ကပြောခဲ့ပါဗါတယ်။ဓာတ်ရောင်ကြီးကုတုံးကြောင့်သပင်နေကျွတ်မှတ်တံကိုလုံးဝမလိုလားသလိုသူ့သပင်မကျွတ်စေချင်တာကြောင့်ပါလို့ဆုံးဖြတ်ချက်ကိုထုတ်ပြောလာပါဗါတယ်။သုံးလတစ်ကြိမ်ဆေးစစ်ကုသမှုခံယူနေရတဲ့ Ronnie Wong ဟာပြီးခဲ့တဲ့မေလကအဆုတ်ရအပိုင်းတစ်ပိုင်းမှာဖြစ်နေတဲ့ကင်ဆာအမြင့်တွေကိုဖယ်ရှားတဲ့ကုသမှုကိုခံယူခဲ့ပါသေးတယ်။